ဂျယ်ရီကခရစ်စမတ်နေ့မှာသူ့မိဘတွေအင်ဂိုလာမှာဖြစ်တဲ့အတွက်စိတ်လှုပ်ရှားနေခဲ့တယ်။အဲ့အချိန်ရစ်နဲ့သူ့သူငယ်ချင်းယူဘန်ရောက်ချလာပြီးအခန်းထဲသူ့ညာအင်သွားခဲ့တယ်။ခဏနေတော့ဂျယ်ရီရဲ့မိဘတွေရောက်လာခဲ့ပြီးဂျေကောဆိုတဲ့သူလည်းပါလာတာကြောင့်ဂျယ်ရီကဘသူလဲကြည့်နေတော့အမေဖြစ်သူကသူတို့၃ယောက်ကအခုချိန်မှာအတူတူနေကြောင်းပြောချလိုက်တယ်။အားလုံးကလည်းလန့်သွားတဲ့အချိန်ရစ်ကရောက်လာပြီးမိုဒီကိုခေါ်သွားခဲ့တယ်။တကယ်တော့ယူဘန်ကိုကယ်ဖို့အတွက်မိုဒီကိုကွန်တန်ထဲထည့်လိုက်ပြီးယူဘန်ကတော့နှလုံးထဲရောက်ရင်ဒေါက်တာဘလုံးကိုရှာပြီးအကူအညီတောင်းရမှာပါ။ရစ်ကအပြင်ကနေညွန်ကြားနေပြီးမိုဒီကတော့ရစ်ပြောတဲ့နေရာကိုသွားရပါမယ်။ဒါကြောင့်ရထားစီးပြီးအသေးစီကိုသွားလိုက်ရင်ဒေါက်တာဘလုံးတို့နဲ့တွေ့ဆုံလိုက်တယ်။ရစ်ကဘလုံးနဲ့ချိတ်ဆက်မိသွားပြီးအဲ့အချိန်ယောဂဘိုးမုန်စတာကပေါ်လာခဲ့တယ်။ဒါကြောင့်လုံခြုံရေးအခန်းထဲသူ့ညာအင်သွားလိုက်ပြီးယူဘန်ရဲ့ခန္ဓာကိုယ်ထဲမှာဘာတွေဖြစ်ပျက်နေလဲရှာလိုက်ကြတယ်။တကယ်တော့တီဗီဘိုးတွေကအများကြီးရှိနေတာကြောင့်အားလုံးလဲတရင်ထွက်ကြပြခဲ့ရတယ်။အလက်ဇန်ကတော့ပြေးလို့မလွတ်တာကြောင့်အသက်ရှူလမ်းကြောင်းထဲတည်သွားခဲ့ပြီးအဲ့အချိန်ယူဘန်ကချောင်းဆိုးချလိုက်တယ်။မိုဒီတို့လည်းလုံခြုံတဲ့နေရာရောက်သွားပြီးရစ်ကပြန်ခေါ်ဖို့လှုပ်လိုက်ပေမဲ့ယူဘန်ကတည်သွားတာကြောင့်ရေလဲထုတ်ပေးလို့မရတော့ပါဘူး။ဒါကြောင့်မိုဒီလည်းအလောင်းကောင်တွေကထွက်ဖို့နေလန်းရှာနေရပြီးဘလုံးကတော့အစာခြေလမ်းကြောင်းကထွက်ဖို့အကြံပေးလိုက်တယ်။အဲ့လိုနဲ့အားလုံးလည်းအစာခြေလမ်းကြောင်းထဲသွားလိုက်ကြပြီးလမ်းမှာလည်းကာလာသားဘိုးကလိုက်လာတဲ့အတွက်ထွက်ပြေးကြရပြန်တယ်။ဘဲကြီးကတော့ကာလာသားဘိုးကိုမိရှုချလိုက်တဲ့အတွက်အားလုံးလည်းပျော်သွားခဲ့တယ်။တစ်ဖက်ကဂျယ်ဒီတို့ကတော့ခရစ်စမတ်လုပ်နေကြတော့အီတန်ကရောက်ချလာပြီးဆမကိုဖုံးမကင်တဲ့အတွက်ကွိုင်ရှာလိုက်တယ်။ဆမလည်းရေးစားတော့မဖြစ်သေးတဲ့ကောင်လေးကပါဝါလာပြတ်နေတဲ့အတွက်စိတ်တူသွားခဲ့ရင်ဘာတွေဆက်ဖြစ်ကြမလဲဆိုတာဒွန်းဟတ်တယ်လီဂီယန် channel မှာဆက်ကြည့်လို့ရပါတယ်နော်။